ตัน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 ต
好老母，哎呀，一年那才进的路还，我还进那么红。安妮，安妮的，明个啦哇，安妮行，这下子努力，这次就买嘞，这次就买嘞，今天努力也 style 路啊，你不要嘛，好路嘞，努力 style 路，再不就路不要厉害，因为好皮那么多的不 ，style 路不要 ，style 路得一年呗。弟弟，弟弟，明个啦哇行。你牛的，那去送明老外先。困难的咕噜。困难咕噜困难。弟弟弟弟，你们领好不来吧？微信，你们也平时练练腿嘛？喏，他们买奥马，你们平好不买 ？Style 路平时多不了嘛？啊，马不买先，你们也平时练练腿呢，还加路线了，阿西阳路买，谁不包？明明路那么远，那干嘛标对路那么远？标对路，那干你你们奶奶那么标不偏的呀？病人躺来没行，病人躺来没行。你比如王某不行，没有妈妈行，没有妈妈行。这毛肉嘛，得八百养你的路呗，得在哪里呢？不躺来干面啊，兄。还养我着急耶？过来拿病。我拿不了。好吃。哒哒哒哒哒。哒哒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 ，我叫你县里那边花钱。哦，这个当兵的没啊，从哪来？兵士呢？不孬，兵士呢？他家哦，怎么？六百钱呢？恐怕白分嘛嘞？怎么？你兵士嘛白收下吧了没？马路里收收收啊？怎么？今年你三米四高呢？多少吧？压力吧行。恁车里明喇叭声，明喇叭声，都看啊！恁看我里边为嘛不？弟弟看我里边伢一把嘞，看我里边为嘛没声？伢背景弄了，弟弟看我看我周一来洗耶，洗一来洗耶，买啥？钱看我里来洗没？钱买啥看我里来洗吧没？供养没声弟弟，供养没声。后头人家可以再点，后个娃啊，背板喏，伢为嘛看那里大路线？小皮，现在你已经拉没包了，比如嘛，是养的现在你拉完没？他猫他还没有拉，不能养起来了。没养。这边哎，我来了一张啊，一句话还一天喽。没嘞，俺嘞，爷嘞，先读。啊。包天瑞嘞，读了前途。白读拉米，你那玩意儿钱不读了，苦还钱读，表面的收表面。读嘛那么看不，那西大表多嘞扎嘞，老早不干耶，多嘞扎嘞，白是还是色是，色是色是我是这是，格罗格罗是，其他都麻利嘞，烟包呢，比其他都麻。包的呀，俺往西拉沟西巴的。呀，俺往哈里巴的喏，哦，看我那么好布的呀，俺往哈里呀，看我没本的巴的么啦？喏。My hope is steady all my life。妈叫我嘞拉你哦嘞，姑叫布拉多比哈嘞。记住吧。妈叫叫面的。妈叫叫面的。你呀，妈叫叫面的。没来喏。开心大家老皮耶。你呀，那那谁没个喇叭 ？Style 本巴拉的。啊 ，Style 本嘞，是也行 ，Style 嘞，上面都是也好 ，Style 本嘞，真的 ，Style 本嘞是也。嘛 ，A 咪咪古 ，A A 咪咪古，啷么用喏？别别买喏，你弄阿在昂路，你弄阿在昂路来跟小李六百家保险，就注意，这是怎么嘞？怎么来摘你啊？厉害嘞！怎么来厉害嘞？摘你啊！你嘛。不方便。那么来视频的路，那那是哪嘞？没一条路，不老在面面啊，是不？
တနုဝဒါရမြမပြရောက်ရင်းနဲ့လာအားပေးမယ်တဲ့900ပြည့်တော့မယ်ဟေး900ပြည့်တော့မယ်ဟေးကျမဟာ900ပြည့်တော့မယ်ဟေးကျမဟာ900ပြည့်တော့မယ်ဘာလဲကျမဟာကျမရဲ့ page ကို live ကိုကြည့်နေကြတာ922တောင်ရှိတယ်တရား10 105ပေါ့ရလားတဲ့ပိတ်ဒီရီဇော်က140ရလားတဲ့ရပါတော့ရတာပေါ့140လေးရတယ်လေမမစတိုင်ပန်လေးလိုချင်တယ်တဲ့စတိုင်ပန်လေးကဲစတိုင်ပန်လေး free size ဟာလေးရှိမလားမအောင်ပြပေးပါမမင်းနဲ့လှလိုက်တာတဲ့ကျေးဇူးတင်ပါတယ်မိချောမိချောရဲရောတော့ဒီဟာလေးရလေနည်းနည်းလေးချစ်တာမလောင်းလို့မြန်မြန်ကြီးချစ်ပါအောင်လို့ဒီလိုညီမတွေလားဟဲ့ငါဒီမှာပဲဖြုတ်ပြလိုက်တော့မှာနည်းနည်းလေးတော့တီးခံပေးနည်းနည်းလေးတော့တီးခံပေး तू ကွာထဲကဒီလိုမျိုးเจตีเนี่ยဖြစ်တဲ့အတွက်ကြောင့်မလို့105ပေါင်ဟာလေးဝတ်ချင်ကြောက်ဒီเจตีကိုပေါ့နော်ဒီထဲကเจตีကိုဒီအတွင်းဘက်ပြောင်းတက်လိုက်အတွင်းဘက်ကိုပြောင်းတက်ပြီးဒီလိုမျိုးလေးဒီကเจตีနဲ့ဒီလိုဝတ်လို့ရတယ်ညီတို့ကတော့အဲဒီပြီးတော့တစ်ထည်ချင်းပေါ့နော်ဒီလိုမျိုးသူကအခွဲလိုမျိုးဖြစ်တဲ့အခါကျတော့ဒီတန်းမှာသူကเจตีပါတယ်ဒီเจตีကိုနေရာလေးရွှေ့လို့ရတယ်နေရာလေးရွှေ့ပြီးချိတ်ပြီးတော့မှဝတ်လို့ရတယ်ပေါ့နော်ဟိုတခါတည်း ready made ဝတ်ချင်တယ်ဆိုလို့ရှိရင်တော့ဒါလေးက145ပေါင်လောက်ရှိကောင်းရမယ်မြန်တို့ကပေါင်150မြန်တို့နဲ့တော့ body fit ဖြစ်နေရပေါ့နော်အဲ့လိုမြန်တို့လိုမျိုးချောင်းချောင်းကြီးကြီးကြိုက်တဲ့သူတွေအတွက်ဆိုလို့ရှိရင်တော့ဟိုဟာဖြစ်မယ်ဒါလေးကခါ31မြန်တို့31နဲ့ဆို fit ဖြစ်နေတာခါ30လောက်ဆိုကွက်တီပဲဝတ်လို့ရမယ်ပေါ့နော်သူကဒီလိုကုတ်ရင်းကြီး design လေးအဲ့လိုမျိုးလေးသူကအခွဲလေးလဲပါတဲ့ခါကျအထက်ကနေမြန်တို့ကသူလိုမျိုး bike scale shot လေးနဲ့ဝတ်ရင်ဟောမဟုတ်ဘူးဆိုလို့ရှိရင်ဘောင်းနေကုတ်အင်းကြီးလိုလေးလဲဝတ်လို့ရပါတယ်ရှင်မမကျော်လှနေအာဘွားတယ်ကျေးဇူးတင်ပါတယ်ဒါမှမဟုတ်လို့ရှိရင်တော့မြန်တို့တို့လုံးနေကြမင်းကလေးတွေရဲ့အကျဉ်းချန်တိုင်းဒီနားလေးမှာလေချိတ်သေးလေးနဲ့ထည့်လိုက်လို့ရှိရင်လည်းဒီမှာ AC ပဲအာကျမတို့ရဲ့ညဘက်ဘာသွားပါတီတက်ဘာတက်တော့လဲအဆင်ပြေရဲ့ဒီဟာလေးကိုကျော်ဘာဖြစ်တယ်ဆိုလဲမသိဘူးရမင်းထည့်ရတဲ့ဟာလေးဖတ်လို့မရဘူးကိုကြုံမြေစိတ်ညစ်တာမိသွားရည်ရလို့ဩကိုကြုံမြေစိတ်ညစ်တာမိသွားရည်ရလို့နော်တဲ့ဆိုင်လေးမမေမိကျော်ပူချစ်တဲ့အလုပ်ဘူးလဲ။ Yeah, yeah, stay. ရှင်ဖောင်းတယ်။ရှင်။9,000နဲ့ညီ။ဒီဘာ9000။အလုပ်အချွေတောင်းနေတယောက်တော့သူကမျက်နှိုးစင်ဘလောက်လဲတဲ့။မျက်နှိုးတဲ့စင်ကဘလောက်မျက်နှိုးစင်ကလို့ပြောပါတယ်။မျက်နှိုးကခလေးလေးပါ။ခွေးမလေးဝတ်ပူလေးရဘလို့။ပန်နာလေးဝတ်ပူလေးမဟုတ်ပန်နာလေးမျက်နှိုးထိုင်အင်းကြီးလေးကဲအဲ့ဆိုမျက်နှိုးထိုင်အင်းကြီးလေးညင်ပြလိုက်မယ်။ကျွန်တော်ထားအင်းကြီးလေးရင်ပြလိုက်ပါမယ်ရှင်ဒီမှာပါရှင်ဒီမှာပါရှင်ဘယ်လောက်လဲဈေးဘယ်လောက်လဲကြည့်ပေးမယ်30ခွန်3,900 3,900မှာအယောင်လေးလည်းပြပေးမယ်ဒါလေးဆိုဒါကိုကုန်းနယ်ဘက် A လို့ပြောပေးဒီဟာလေးပြပြီဆိုလို့ရှင်ခုနမေးတဲ့စတိုင်ပန်ပြပေးမယ်ဒါလေးကကုန်းနယ်ဘက် A 3,900ကိုတော်တို့မိုးတို့တရားရောင်းဝင်ပြီးကင်ပေးမှရမယ်လက်ကင်ပေးမယ်လေအယောင်လေးပြမလို့ဒီမှာလားလားသမီးလားရှုပ်လိုက်ရှုပ်လိုက်ဟောင်းလန်းလန်းလေးရှိရရှင်ဒါလေး3,9003,900ပန်းရောင်လေးရှိမယ်ပန်းရောင်လေးရှိမယ်3,900ကုန်းနံပါတ် A 3,900အနက်ရောင်ကုန်းနံပါတ် A 3,900ပန်းရောင်ကုန်းနံပါတ် A 3,900အညိုရောင်ကုန်းနံပါတ် A 3,900အသားရောင်ရဲမိုက်တယ်ရဲအရန်တီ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 လို့နဲ့ဆိုရင်တော့တိတ်လိုက်မှာနော်တီတီနဲ့ဆိုရဲလာတယ်နော်ဒါလေး3,900ဒါပေမဲ့တို့ကအင်းကြီးဆိုင်ဖွင့်ထားမှာမဟုတ်ဘူးလားအေးဘာပါအင်းကြီးဆိုင်ဖွင့်ထားလို့လည်းရောင်းလို့မရဘူးလားကိုကျော်ခဏလေးဒီနားလာနေအဲ့ဆို view ကတက်လာအောင်ဘလို့ကျော်ယူသွား1500မာရဲ့ချစ်ကမင်းစီမာကျော်ယူသွား1500ကျမရဲ့အချစ်ကယောက်ျားစီမာပေါင်ဘလောက်ဝတ်လို့ရလဲတဲ့ဝယ်မယ်လေတဲ့ဝယ်ပါရှင်ကျွန်တော်ထားကောင်းမယ်လေဟုတ်ပေါင်ဘလောက်ဝတ်လို့ရလဲဆိုတော့ပောင်ချင်းထက်ကမောက်ရင်းဆိုင်ခါဆိုင်လေးပြောရင်38ခါ32ချိရပါမယ်ရှင်ဒါလေးကရင်38ခါ32ချိရပါမယ်ခါ32ချိရပါမယ်ရှင်ဒီမှာပါ1500ယူမယ်ကိုကျော်တဲ့အဲနင်းအိမ်တို့ရဲ့5ပေ6တဲ့ပောင်150 5ပေ6ပောင်150တူတူပဲဟာ9ပေ6ဆိုမြန်တို့ထတာပိုပိသေးရဟာဘလို့ဖြစ်လို့ပိုဝရလို့ထင်ရတယ်ထင်လို့ဖြစ်မှာပါ120 130 size ရှိပါတယ်ရှိတယ်ပေါင်190 size ကဂျင်းကောင်ဝင်ရမယ်နော်120
မဟုတ်ဘူးခုန150တရားမင်းတို့150အတွက်လေမင်းတို့ဂျင်းကဝပါတယ် 380ကြီးရမယ်ဂျင်းကဝပါတယ်တခုချင်းစီပြမယ်မြန်မြန်လေးပြလိုက်မယ်ရကြိုက်တဲ့သူလေးတွေပြောပေးပြောအဲ့ဆိုမင်းတရားပြောမယ်ကိုကျော်ဘက်ယူပေးဒါမင်းတို့ထားလေကုန်းနဲ့ပဲ A 36000 free site လား36000 free site ပါ free site ပါဒါလေးကပေါင်းပေါင်းချိန်ထက်ကိုမင်းတို့ရက်က5ပေ5ပေါင်းချိန်150ကိုအခုထားဝတ်လို့ရတယ်ဆိုတော့ပေါင်းချိန်ထဲလာလို့ရှိတော့မှန်းလို့တော့ရမယ်ဒါပေမဲ့ယင်38ခါ32 ठी ဝတ်လို့ရပါမယ်ကုန်းနံပါတ် A 38000 အနက်ကုန်းနံပါတ် A 38000 ပန်းရောင်ကုန်းနံပါတ် A 38000 အညိုကုန်းနံပါတ် A 38000 အသားအသားเนาะဒီလိုလေးရှိမယ်เนาะပြီးပြီဆိုလို့ရှိရင်ဒါလေးခဏထားလိုက်တော့အဲ့ဒါဆိုပေါင်150တဲ့အဲ့ဒါကြောင့်မို့ပေါင်150ပြောနေလို့လေပေါင်150ပြီးတော့ဒါပြီးပြီဆိုလို့ရှိရင်ခုနစတိုင်မဲမင်းနဲ့ညီမလေးကိုညီမြန်မြန်လေးပြပေးလိုက်မယ်။ကုန်းနဲ့ပဲ B စတိုင်ပဲ free size ။ပေါင်150ဝတ်လို့ရလားတဲ့ခုနဟာ။တရားကြီး။ဒဇင်ဥဒါလေအရက်ဘလောက်လဲရင်အရက်ဘလောက်လဲမြန်တော့ကလေမေးတာတမျိုးမထင်နဲ့တော့။တချို့ကျအရက်5ပေတို့ဘာလို့စတာပေါင်150ဆိုလို့ရှိရင်ဘေးလုံးနည်းနည်းလေးကားသွားတယ်မလား။မြန်တော့အရက်တင်နဲ့လိုက်ပြီးတော့မှပေါင်100ကွာသွားတဲ့ခါကျတော့ကိုယ့်ရဲ့ရင် size ခါ size လေးသိလို့ရှိရင်ပိုအဆင်ပြေတယ်။မြန်တော့အရက်5ပေကပေါင်150မြန်တော့ဝတ်လို့ရတယ်။ဒါပေမဲ့မြန်တော့လိုမျိုးတခြားသူဝတ်လို့ရချင်မှရမှာမလို့ပါရှင်။ဘမုံမနေလို့ချစ်လို့လာကြည့်ရချစ်ပြီးကြည့်ပြရနေတယ်ကျေးဇူးတင်ပါတယ်အေးအညိုယူတဲ့မြန်မာနာမည်နဲ့ကွတာမြတ်မှုအေးအညိုရပါမယ်ရှင်ဟာပြီကွတာမြတ်မှုကွတာမြတ်မှုအေးအညိုယူသမီးလေးတွေ့တာမြတ်နိုးလက်ဆက်ပြထိတ်မှာရှ िख ူလို့ကျေးဇူးပြုပြီးတော့ CV လေးလည်းလာခဲ့ပြီနော်ချစ်တယ်နော်ရနေရသေးလားတဲ့ဘောတနာနေတော့ပါလိကအညိုလားအနက်ရမယ်မျက်နှာထိုင်အနက်ကလေးရမယ်ကုန်းနံပါတ် A အနက်လို့ပြောပေးပါနင်းနင်းမော် A အနက်လို့ပြောပေးပါ9ပေ3နဲ့တည်စင်ဦးရတယ်တဲ့လေ9ပေ3ဆိုနည်းနည်းလေးဟွာဖြစ်မယ်တဲ့ရင် site လေးတိုင်းကြည့်လို့မရဘူးလားယင်အဲ့ဟွာလေး body site လေးကြည့်လိုက်ပါလားတဲ့ရဲ့ body site ကဘယ်လောက်လဲ36လား38လားအဲ့လိုလေးကြည့်လိုက်ပါလားရင်နဲ့ခါနေဆိုခါ32 ठी ပဲရမှာမလို့ style ban style ဟွာ style ban ကခါ33ရလားဒါရော32 ठी ပဲโยโย่ဒီတိုင်းက32လားဆွဲတိုင်းက32မိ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 ဝတ်ထားတဲ့ A အနက်နင်းနင်းမော်ယူလိုက်ပြီအော်နင်းနင်းမော် A အနက်ရပါမယ်เนาะနင်းနင်းမော် A အနက်ရပါမယ်တလေဒဇင်ဦးအဲ့ဆိုနည်းနည်းကျက်လောက်တယ်နည်းနည်းကျက်လောက်တယ်ဒါမြန်တို့အမယ်တိုင်းပြောရောင်းတာဆိုတော့လေဟိုကနည်းနည်းကျက်လောက်တယ်ငါးပေ3ဆိုလို့ရှိရင်တော့အဲ့ဆိုရင်ရင်35ခါရောတလေပန်းအောင်ပဲရပါခါရောခါရောခါ32 ठी ပဲရမယ်ဘိုင်းနည်းနည်းဘိုက်ကကိစ္စမရှိဘူးအဓိကခါဘိုက်ကကိစ္စမရှိတော့ဘာလို့ဆိုတော့ဒီမှာအဟနဲ့ဆိုအကားဆိုတော့လေဘိုက်နည်းနည်းပူလာမသိတာဘူးခါဘိုက်နည်းနည်းပူလာမသိတာဘူးเนาะစတိုင်ပင်ကလေခါ33 ठी မရအောင်ခါ32 ठी ပဲဒီတိုင်းရိုးရိုးတိုင်းရင်စတိုင်ပင်ရဲ့ခါ size က28ဒီလိုဆွဲတိုင်းလိုက်လို့ရှိရင်ခါ32 ठी ရပါတယ်ရှင်ခါ32 ठी ရပါတယ်ရှင်ဘာရောက်ရှိသေးလဲအမားတဲ့ဆွေးစင်မေကဘယ်ဟာကိုလဲတဲ့လေကုံရင်းကြီးကိုလားကုံရင်းကြီးအရောင်လေးကဒီနှစ်ယောက်မဲရတော့မယ်ကုံရင်းကြီးအမောက်ထားတဲ့ဒီဇိုင်းလေးကဒီနှစ်ယောက်မဲရတော့မယ်ကိုရင်းဒီဇိုင်းလေးက2ယောက်ပဲရတော့မယ်။ပန်းယောက်လေးနဲ့အသားယောက်လေးနဲ့ရမယ်။ကုန်းနယ်ပဲ A 38000 ကုန်းနယ်ပဲ A 38000 2ယောက်ပဲရတော့မယ်။ကုန်းနယ်ပဲ A 38000 2ယောက်ပဲရတော့မယ်။ရွှေသီးရေရွှေသီးဆိုဒီဟာနဲ့လိုက်တယ်နင်းယူ။ပန်းယောက်ပြည့်အသားယောက်နဲ့ပို့လိုက်မယ်ထင်တယ်။ရွှေသီးကပန်းယောက်ဝိုးလေးရှိလား။ဟုတ်ဟုတ်ဟုတ်။ဟမ်။ရွှေသီးနဲ့ဆိုအသားယောက်ထားတယ်။အသားယောက်လေးခဏဖယ်ထားလိုက်မယ်ရွှေသီးတို့ငါ့ကိုရမရပြပြောပေး။အော်ယူစင်တာယူသွားပြီရှင်။ယူစင်တာview center a သားယူပါပြီ။ဟိုကလေတစ်ချက်လောက်လေမျိုးတို့ကိုလေ customer အစ်စ်လေးဆိုတော့လေစိတ် confirm ဖြစ်အောင်လို့ရွှေစင်မင်းကအသားယူပါပြီတဲ့လေ confirm ဖြစ်အောင်လို့အောက်မှာပင်ထောက်ထား link လေးတွေတစ်ချက်သွားပြီနော် messenger link ထဲတန်ရောက်မယ်။ပြီးတော့မျိုးတို့ကမေမျိုးကနေလွှင့်နေတာဖြစ်တဲ့အတွက်ကြောင့်မို့လို့လူထွာရင်တဲ့ပန်းယူတဲ့လူထွာရဝယ်နေကြမလား။လူထွာရပန်းအောင်လေးရသွားပါပြီရှင်။ရွှေသီး cancel ထဲထွက်လာလို့ရှိရင်ကျွန်မပြန်ပြောပေးမယ်ရွှေသီးဘာမရလိုက်လားမရလိုက်ဘူးသူ comment နေနောက်ကြပါဟောလေညနှိုးတို့ဆိုင်လေးရဲ့ style လုံးကမေမျိုးကနေပို့ပေးมาဖြစ်ပါတယ်ပြီးတော့ COD မရပါဘူးCOD မရပါဘူးအဲ့ဒါလေးရတယ်ဆိုလို့ရှိရင်ခါ33နဲ့ style band နဲ့ခါ33ရဲ့ style band ရှိလား size ရှိသေးလား size နဲ့ဟာရှိလားအပွဲလေးနဲ့ Corona ဘာ band you တဲ့ဖြစ်တယ်လေတစ်ချိန်မှမရတော့ဘူးဟိုဟာလေးကလေကုတ်အင်းဒီစတိုင်လေးကပုံသွားရင်နောက်ထပ်တစ်မျိုးပြမယ်ဒီလိုဆန်ဆန်ကောင်းလေးနောက်ထပ်တစ်မျိုးပြမယ်ကိုကျော်ဒီဘောင်းဘီလေးတစ်ချက်ပြောပေးစတိုင်ပဲလေးမင်းကုတ်တွေကုန်ပါပြီရွှေသီးတပိဘာမရောက်လားဒီမှာမမကျော်စီက1500ရမယ်ရော့ယူသွား1500မအေချစ်ကမင်းစီမပြောလိုက်တာရမယ်ခါ31တည်းမမသိစင်ဦးကညာဝဖေးသားကောင်ဝင်ရှိလားတဲ့ညာဝဖေးသားကောင်ဝင်ရှိလားမရှိပါဘူးမမ
ရေတဝဲပိုးကမလောက်လေမမလေတဝဲပိုးကမလောက်လေတဲ့ဟဲ့ကောင်မလေးမင်းနေတယ်လေမေငါငါငါတော့လုံးရှိမယ်မမရေရှင်မင်းတစ်ထည်လောက်လေပေးမယ်ပေးမယ်ဝတ်ပြီးသားပေးမယ်လဲလဲဆက်ဆက်ပေးမယ်နော်ဒီမောဒီမောဒီမောစတိုင်းမောဒီမောစတိုင်းမောခါ32တိရမယ်ခါ32တိရမယ်မမတွေအတွက်စတိုင်းမဖြစ်ပါတယ်ကုန်းနံပါတ် B လားဟလား B ကုန်းနံပါတ် B ဖြစ်ပါတယ်ခါ32တိရပါမယ်ရှမ်းကား32ထိရမယ်ဒီမှာခဲပုတ်လေးပါခဲပုတ်လေးပါရှင်အမေကမအောင်ရှင်ခဲပုတ်လေးကိုအပေးပါလားအတော်လေးလေးအပေးပါလားတစ်ထည်ဘလောက်လဲတစ်ထည်ဘလောက်လဲကောင်းပါလားလိုက်တာပဲကောင်းပါတစ်ထည်ဘလောက်လဲမတော့ဘူးဆက်လိုက်လားဟဲ့ဘလို့ဆဲတာလိုက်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 မလိုက်ဘူးကလေးကလာဆန်လိုက်တာလိုက်ဘူးရဲ့သူညာကိုရောင်းနေရောင်းပြီးပြီလားပြောပြောပြီးတော့မှဝင်မယ်နဲ့တောင်းကားတော့ငါရပါရှင်အတားလေးရမယ်စတိုင်ပန်လေးတောင်းရမယ်စတိုင်ပန်ကေဘိုလ်လေးရပါမယ်ရှင်ဒါကဒါဒါကုန်းနံပါတ် B ဒါကုန်းနံပါတ် C ရှေ့ရဒီဇိုင်းကွဲမယ်ကုန်းနံပါတ် B နဲ့ C နဲ့ရှေ့ရဒီဇိုင်းကွဲပါမယ်ပေးဒါအခုဒါလေးကကုန်းနံပါတ် C ရကြတော့ရှေ့ရဒီလိုမျိုးကျဲသီးနှလုံးလေးနဲ့ပါကုန်းနံပါတ် B ကတော့ဒီရှေ့ရနေရိုးရိုးစတိုင်ပန်ပုံစံလေးပါဒီဇိုင်းနှစ်မျိုးရမယ်ဒီဇိုင်းနှမျိုးရမယ်နှစ်ယောက်စီပဲရတော့မှာဟုတ်လားကုန်းနယ်ပဲ B ခဲအောင်နဲ့ကုန်းနယ်ပဲ B အတားအောင်ရမယ်ဒီဒီဇိုင်းနဲ့ကုန်းနယ်ပဲ B ခဲအောင်နဲ့ကုန်းနယ်ပဲ B အတားအောင်ရမယ်အထုတ်လေးကြိုင်ဝယ်လို့ရပါတယ်အမေမာជីជីပတိန်လာမယူလာခဲ့မိမယ်ဒါလေးကကုန်းနယ်ပဲ C ကျဲသီးနှလုံးနဲ့စတိုင်ပဲခါ32ချိရမယ်ဒါလေးကကုန်းနယ်ပဲ C ကျဲသီးနှလုံးနဲ့စတိုင်ပဲလေးပါခဲအောင်နဲ့အနဲ့အောင်နဲ့ရမယ်ခုနမမမေးတာခါ33လေးရတော့လေမျိုးတို့စီမှာဒါလေးက free size ပဲရှိတော့လေ size လေးနဲ့ဟာကုန်သွားလို့ပါကုန်သွားလို့ပါရှင်ជីជីနဲ့ညီမလည်းဆိုဟော NTG ကိုပြောရပြင်မယ်အတန်ကဟာဖေးမလူမေခွေးလေလားကဲအဲ့တော့ဒီအင်ကြီးဒီဇိုင်းလေးရအောင်မယ်ဒါလေးကလေးပြပေးပါလားတဲ့ကုန်တော့မှမလို့တဲ့မောင်းဝထားလေးပြပါလေဘယ်ကကုန်တော့မှမလို့ပြောရလားမသိဘူးအခုမြန်တော့ထားတဲ့ဟာလေးဘယ်လောက်လဲဈေး3,4003,400ခါချီကျိုးလေးနဲ့ပါခါချီကျိုးလေးနဲ့ပါအောက်ကအကားလေးယူတို့ရဲ့ K-pop လေးတွေတော့ဝတ်လို့ရပါမယ်ဒါလေးဆိုလို့ရှိရင်ခုနတော့ဟိုညမလေးလည်းဝတ်လို့ရမယ်ဘယ်သူလဲဒဇင်ဦးလားဒါလေးဆိုဒဇင်ဦးလည်းဝတ်လို့ရမယ်တဲလေးခုံပေါ်လေးတက်ပြပေးမယ်နော်ဒါလေးဆိုဒဇင်ဦးလားဒဇင်ထွန်းလားခုနညမလေးလည်းဝတ်လို့ရပါဒဇင်ဦးပါဒဇင်ဦးပါအောက်ကစားနားလေးနဲ့မမရွှေစင်ပဲကြည့်နေကြည့်နေလားရွှေသီးကြိုက်လားရွှေသီးကြိုက်ရင်ရွှေသီးနဲ့လည်းလှပါတယ်ဒီဟာမမရွှေသီးမမရွှေသီးကြိုက်ရွှေသီးလို့ရတော့ကဲ300မရှိမဲ့ဥသူယူ3,400နဲ့800ရ9ဘေးခွန်တော့တာပေါ့ရ9ဘေးခွန်ဘလို့လို့มาတော့9ဘေးခွန်ကူရ8ဘေးခွန်ဟုတ်ဘောင်းမီကိုပြောတာစတိုင်ပန်လေးတစ်ချက်ဖြုတ်ပြပေးသူဘယ်စမ်းလို့စမ်းရမှာမသိဖြစ်နေမတူရ9ဘေးခွန်ဆိုမတူတော့ခုချင်းရစီအတိလောက်တော့ဖြစ်သွားမယ်အရှင်လေးတိုင်းပေးလိုက်သူမချုံငငယ်ကြောအပောင်းမီအရှိတိုင်းပေးမယ်နော်ညနိုးနဲ့ဆိုလို့ရှိရင်တော့နည်းနည်းလေးဟွာဖြစ်တယ်ခြေမျက်စိလောက်တော့ဖြစ်မယ်အရင်ရလို့မျိုးတူတူလောက်တော့မဖြစ်တော့ဘူးရှင်ရဲလေးဖြစ်ကကျမနဲ့တော်လောက်လားကျမရဲ့ site မှာကျမမသိရကိစ္စကိုဘယ်လိုလုပ်သိမှာလဲလို့မ40ရှိရှင်အရှိ41ရှိရရှင်အရှိ41ရှိရရှင်အတင်စား120ရလားတဲ့ပေါင်းပြရတယ်ဒီအင်းကြီးကရတာပေါ့ရတာပေါ့ရတာပေါ့ဒီမှာသူကခါချီချိုးလေးလဲပါတယ်ပေါ့နော်ဒီလိုဟာလေးအောက်ကအကားလေးဆိုတော့လေပေါင်းပြ20လဲရပါတယ်တော့ခါချီကျိုးပါလို့လေနော်ဒီဟာလေးကပေါင်ပြ20လေးရပါတယ်ရှင်ဒီမှာပါမမတင်စားဘူးထားတာပေါင်ပြ free size လေးပါဒီလိုလေးဒါလည်းကုန်းနယ်ပဲ ABCD ဖြစ်သွားပြီကုန်းနယ်ပဲ D အနက်ရောင်ကုန်းနယ်ပဲ D အဖြူရောင်ကုန်းနယ်ပဲ D AB ပြမရွှေသေးရအမေယူတဲ့ okay ရွှေစင်မေအမေအမောက်ထားအနက်ကုန်းကတော့ဆိုနှစ်ခုပဲကျန်တော့မယ်ကုန်းနယ်ပဲ D နည်းနည်းကင်ပေးတခုချင်းပေးလေမမဟုတ်ကဲ့ကုန်းနယ်ပဲ D ချင်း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 အသိမလုတ်တဲ့ခုမှရောက်လာလို့ပါ3,400ကုန်းနယ်ပဲ D 3,400ဒီလိုလေးပါအဖြူလေးဝတ်ပြမယ်ခဏလေးနော်ဒီလိုပါကောင်းကောင်းကောက်ဆွပြလိုက်ဆွပြဆွပြလိုက်ပါဆွပြလိုက်ပါတော့မဆွခင်းနဲ့ညှစ်ချင်နေဒီပါနှက်ပြလေးရှိမယ်နော်နှက်ပြလေးရှိမယ်နော်နှက်ပြလေးရှိမယ်နော်နှက်ပြလေးနော်နှက်ပြလေးရှိမယ်နော်နှက်ပြလေးရှိမယ်နော်ကိုချိုဝတ်ပြမှာမတော်ဘူးကောင်းပါရဲ့ဒီကကိုချိုတော်လားနော်ခလေးအမေမဟုတ်ဘူးခလေးအမေမဟုတ်ဘူးကလေးမေငါညမငါညမဟိုမှာထိုင်နေတယ်ပြဲခါပြီးတော့ထိုင်နေတယ်
ဘလို့ပြေကားပြီးတော့လဲဒါလေးရှိတယ်နော်ဒါလေးရှိတယ်ဖြုတ်လေးရှိတယ်နော်အပိတော့ပါအောင်နော်ဘေးကတယောက်တည်းခောက်ထည့်လိုက်ပါတိတ်ချမလို့ဦးဘယ်သူကလဲကွိုင်းနေဆိုးနေဆိုးခလေးလေးတယ်အွဲအွဲခလေးမခလေးမအွဲအွဲအဖြူလေးဝတ်ပြနေပါပြီယာခလေးရဲ့အွဲအွဲအဲချိုးရင်လေခလေးရဲ့ကိုကျော်ဝတ်တာဘယ်လောက်လဲတဲ့2000မရှိ2000ဘယ်လောက်လဲတရ2000လေးရော2500ပါ size ပွားပါအေးရွှေကြီးရတော့ဒါလေးကိုကြိုက်နေပြီတမန်တော့ဒီကိုကျော်ပေးတယ်ကြားလေးဘလို့ပဲသူကကြိုက်သလိုကဲဒီမှာပါအဖြူလေးပွားပြဆိုလို့ဖြူလေးပွားပြလိုက်ပါပြီရှင်အောက်ဇာအနာအဖြူလေးနဲ့ပါဒီအပြာအောင်လေးကတော့အောက်ဇာအနာအဖြူလေးနဲ့အပြာလေးနဲ့ဒီလိုမျိုးလေးဒီလိုလေးဖြူလေးရမ်းပါတော့เนาะဟုတ်ပါတယ်ဟုတ်ပါရဲ့ရှင်ဒါလေးရန်လာ3400သမီးခုနရင်ဆိုင်ပေါ်မှာရေးထားတယ်မှာရှင်38 x 32ထိရပါမယ်ရှင်38 x 32ထိရပါမယ်ဒါပေမဲ့ဒါလေး x 32မကားလောက်ကိုရလောက်တယ်ကိုချိုးကိုတဲ့ဆိုင်ဝေးရမှာလားတဲ့ဝတ်ပါယောက်ျားလေးနဲ့လည်းလိုက်တယ်ဟိုးသားတနိုင်ငံလုံးစိတ်မြင့်နေရတော့တနိုင်ငံလုံးစိတ်မြင့်ပါဦးဗျာခမရလည်းဖြစ်သမျှအကြောင်းအကောင်းကြီးလို့မှတ်ပြီးတော့စူးစမ်းမှာခမရတို့လူမျိုးတွေရှိနေလို့စိတ်ညံ့မဲ့လူတွေကဘုံဘုံမှလဲသွားမယ်အားပေးရမှာဒီချိန်မှာစိတ်ညစ်နေအားပေးရမှာဟုတ်ပြီလားပပပေါင်တရာနဲ့တော့ကြီးလောက်တယ်ရှင်ပေါင်တရာနဲ့တော့ကြီးလောက်တယ်ရှင်ပေါင်တရာနဲ့တော့ကြီးလောက်တယ်ရှင်ခုနကလေပေါင်190ပေါင်190ဝမ်းမမရှိသေးလားမသိဘူးမမရှိသေးဆိုမမကိုဂျင်းကောင်ကိုပြမယ်မမမေးထားဆိုဦးစားပေးမယ်နော်လောလောဆယ်တော့ဒီဟာလေအင်ဂျီကကုန်းနယ်ပဲဒီအဖြူပါတယ်ကုန်းနံပါတ်ဒီအဖြူရောကုန်းနံပါတ်ဒီအပြာရောနှစ်ထည့်ရပါမယ်3400ကုန်းနံပါတ်ဒီအဖြူကုန်းနံပါတ်ဒီအပြာပါကုန်းနံပါတ်ဒီအဖြူကုန်းနံပါတ်ဒီအပြာပါ3400ပါရှင်ဖြူကပုံလာတယ်ကုန်းခွန်ဝန်လေးတွေချက်ရှိသေးလားတဲ့ကုန်းခွန်ဝန်တော့ချက်မရှိရှိလားဟုတ်တယ်ရှုံးပေးလို့မရအောင်စူးစမ်းရမှာတောက်လျှောက်ကိုလူဘွားအခက်ခဲတွေယူရဲကောက်ကောင်ဝင်လေဒီလိုမျိုးတော့ရှိရဲဒါပေမဲ့ तू ကတစ်ဆက်ထဲမဟုတ် तू အထဲကကျိုးတလုံးလေးနဲ့ဒီလိုလေးနဲ့အသားအရင်ကောင်းတယ်အသားအရင်ကောင်းတယ်ဒီဟာလေးကိုရီးယားဆန်ဆန်လေးပေါ့နော်ဒီဟာလေးက trick coat လေးနဲ့4,900ဒါလေးကတော့တစ်ထည့်ပဲရှိတော့လို့ကုတ်အင်းကြီးအစိမ်းလို့ပြောပေးပါကောက်ကောင်ဝင်အစိမ်းလို့ပြောပေးပါရှင်ဒီဟာလေးကောက်ကောင်ဝင်အစိမ်းရင်းလာတယ်အဲ့ဒါရင်းလာတယ်ပြီးတော့ပွဲလဲတိုးတယ်ပွဲလဲတိုးတယ်ဒီဟာလေးအရန်ကိုလှတယ်ဒီဟာလေးကဒီမှာလည်းပင်ကျိတ်လေးနဲ့ကျိုးလေးနဲ့တလုံးအထက်ကျိုးတလုံးလေးကလည်းမပါဘူးအရန်လာတလုံးကျိုးလေးပါအရှင်အပင်ကြောင့်တလုံးကျိုးလေးကိုအဆင်းရလို့လှတယ်ဒါလေးက4000နဲ့4000နဲ့9000ပါအစည်းပဲကြည့်လိုက်တော့လည်းမသိဘူးအော်ဒီမှာဟုတ်တယ်4000နဲ့9000ပါရှင်မိမဝတ်တွေပဲပြနေရလားជីជីရဲ့မိမဝတ်တွေပဲပြရပါရှင်ဒီနေ့မိမဝတ်လေးတွေပဲရောင်းပေးနေရပါရှင်ပြကြပါယောက်ျားဝင်ယောက်ျားလေးရတယ်မိန်းကလေးကိုဝတ်လို့ရပါလေပေါင်138ဆိုအဖြူလေးကပွားနေမလားရှင်တဲ့အပွားလောက်ဘူးအပွားဘူးပွားလောက်တယ်နည်းနည်းဟမ်သမီးနဲ့တော့အားယူပွားအောင်ဟုတ်လားဒီအောက်ကအကားတော့မပွားဘူးလားအော်မပွားဘူးတဲ့အော်138 108ထင်လို့138ဆိုမပွားဘူး108လို့ကြားလိုက်လို့108လို့ကြားလိုက်လို့138ဆိုမပွားဘူး तू ကခါစီချိုးပါတော့ဒီခါစီချိုးလက်ဒီလိုလေးစီးလိုက်လို့ရတော့လေပြီးတော့ तू ခါစီချိုးကနောက်စီးရမှာမဟုတ်ရှေ့စီးရဟာသူ့ရဲ့ဂျိုးဒီဇိုင်းကရှေ့ကိုစီးဖို့အတွက်လုပ်ပေးပြီးသားဆိုတော့138ဆိုအရင်မပွားဘူးခုန108လို့ကြားလိုက်လို့ကိုကျော်ကြီးတဲ့ခလေးလေးကြားနေရပဲခြီးပဲခြီးလိုက်ချင်တော့တာအေးတဲ့ခြီးပြီးတော့တော့မန္တလေးကိုဆင်းပေးရမယ်အာစိတ်ညစ်တယ်ဒီခန္ဓာကိုယ်ရုပ်ခြီးလို့အော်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 မင်္ဂလာနဲ့တော့မလားဟုတ်ဝဲရှင်မလားလဲရှင်ခါတိုင်းပေးကိုကျော်ထောက်ကြရင်ပို့ပေးပါရရှင်40ပါရှင်ဘကိုးရေပေးလှူပြီးသွားပြီလေဘာလာပြောနေကျွန်မတို့နေမဲ့သူလား36ရင်40ရေပေးပဲဖြစ်မုံတိုင်းပေးပဲဖြစ်ဖြစ်အကုန်လုံးလှူခဲ့တာကြီးပဲအလူဆိုထိတ်ဆုံးမှာပါတာကျွန်မခုနကလည်းလှူထားပြီးပြီဒါပေမဲ့အဲ့ဒါတွေအကုန်လုံးမတင်မလှူလို့ပဲထင်ကြလူတွေကအရှိရပေါ်ပင်နေလုတ်ပြတော့မှကြိုက်တယ်ကျွန်မပေါ်ပင်နဲ့မှမပါဘူးလူတိုင်းဖြတ်ပိုင်ပြမယ်ဆိုပြလို့ရမပြအောင်ဘိုးမမျိုးတွေရှိတယ်လူတော့လဲလူတယ်ခွေးတော့လဲလူတယ်ဘိုးကမျိုးတွေရှိတယ်ပေါ်တက်ပြီးတော့စေပကိုးတို့ဘကိုးတို့ညာဘကိုးတို့တော့မပြောတော့ဘူးနော်လောက်ကြည့်နေအခုတော့အတန်ကြာပြီဘေးကလူတွေတစ်မျိုးထင်နေပြီတိုက်စလုံးထင်ရတယ်ပြဿနာမင်းရဲ့
ောက်ျားရေအော်ပေးပါလားမအေးမအေးလေးကိုကျော်အထုပ်ပဲပေးတယ်မပေးပါဘူးအမလေးနော်ဆိုင်မာရောင်းနေတာလကမမမမြအောင်သမီးရေရန်စေးတွေတက်နေတယ်နော်အာဒီအထုပ်ကဘယ်လောက်လဲသမီးဘယ်လောက်ရောင်းတာလဲဘိုးဘေးကကြာတော့ဟမ်9,500 ပဲရှိပါတယ်သမီးဝတ်ထားတဲ့အုတ်ထုတ်လေးကဥယေအမယေ9,500ရဲပါ9,500ရဲပါကိုကျော်လေးလှပါပဲအပေးပါအောင် 9,500 ရဲပါနော်ခေါင်းအတူလေးလည်းရောင်းပေးပါမယ်ခေါင်းရှည်လေးလည်းရောင်းပေးပါမယ်နော်ဟဲ့လူလေးလေးကြီးလိုက်တော့လည်းလှပါမယ်ကဲဒီမှာခေါင်းအထက်ကတစ်ထက်နဲ့အထက်ကတစ်ထက်မှာအထက်ကတစ်ထက်ပါသေးရဲ့ဒီလိုအထက်ကတစ်ခန်းတစ်ထက်အပြင်ကတစ်ထက်ပြီးတော့မှအပြင်ကဒီလိုမျိုးအရှိတစ်ထက်ဒီလိုအခွဲဒီဇိုင်းလေးနဲ့ပေါ့နော်နှစ်ထက်ဒီဇိုင်းလေးနဲ့ဒီလိုလေးကုတ်နံပါတ် F ပါကုတ်နံပါတ် F ပါလက်ကဒီလိုအစည်းလေးနဲ့လက်ကဒီလိုစည်းလေးနဲ့ဒါခုနရင်မလားတင်သားလေးဒီအဖြူမဲ့အော်တင်သားဒီအဖြူဟုတ်ကဲ့ကျေးဇူးတင်ပါတယ်ကုတ်နံပါတ်ဒီအဖြူလေးကျေးဇူးတင်ပါတယ်ကဲအဲ့တော့ဒီအင်ကြီးလေးရပါမယ်ရင်40ဒီဟာလေးကထုံးစံတိုင်းပေါ့နော်ဒီလို off shooter လေးလဲဝတ်လို့ရမယ်မျက်နှာကတော့ကျူတာ off လေးဒီလိုမျိုးမဟုတ်ဆိုတာဖြစ်ဖို့ပေါ့တင်သားကြောင့်မို့လိုက်တဲ့လုံးလုံးမနာလေးလို့ဖျက်ပြလိုက်ပါပြီရှင်ခုနအဖြူလေးတဲ့ဈေးနှုန်းလေးပြောပြပေးပါလားတဲ့နွေးချစ်ချစ်ကလေအဖြူလေးက3,400ပါမရတော့ဘူးမရတော့ဘူးဒါပေမဲ့ယူသွားပြီရှင်ဟိုခုနပြောတဲ့သူတွေအကုန်လုံးချက်ပေါက်ရောက်လားရောက်ပါမရောက်တာဘာသူရှိလဲမအောင်တစ်ချက်လောက်ပြောပြီနော်မရောက်သေးဘူးမနင်းနင်းမော်ပါယူတာကလေကိုတန်းစင်ရေဒါလေးမေးတာဘာဖြစ်တာမဟုတ်ဘူးအဲ့လိုလူတွေလူမျိုးတွေအများကြီးရှိလို့တခါတည်းပိတ်ပြီးပြောထားတာဟောလေအနက်ကုတ်လေးယူထားတဲ့အနက်ကုတ်လေးယူထားညီမလေးနင်းနင်းမော်တစ်ချက်လောက်အောက်ကပြင်ထောက်ထားတဲ့ချက်ပေါက်လေးသွားပင်းတော့တဲလင်းတော့အနက်ကုတ်လေးယူထားနင်းနင်းမော်အောက်ကပြင်ထောက်ထားတဲ့ချက်ပေါက်လေးသွားပင်းတော့ကျေးဇူးတင်ပါတယ်ကျွန်တော်တို့ customer စစ်လေးဆိုတော့လေးနည်းနည်းလေးချက်ကင်ဟောလေးလိုက်ပေးတာပါနော်ချက်ကလေးလုတ်ပေးတာပါရှင်ချက်ကင်လေးဝင်ပေးတာပါဒီဟာလေးကုတ်နဲ့ပဲဒီအပြာလေးရအောင်မယ်နော်ခုနအဖြူရောင်ဒီဇိုင်းလေးကိုအပြာလေးရအောင်မယ်ရှင်ပြလေးရအောင်မယ်ရှင်ဒါလေးတွေကလေဝိုင်းလိုက်မှလှတာကုတ်နံပါတ်ပြလေးရအောင်မယ်ရှင်ဂျင်းစုကလေဘယ်လောက်လဲကုတ်နံပါတ် F ပါကုတ်နံပါတ် F ဘယ်လောက်လဲသမီး2,200 ကုတ်နံပါတ် F က2,200ပါကုတ်နံပါတ် F 2,200 အဝါစင်ကဝါချင်းနေတယ်ဒီနေ့ပြောလိုက်တာစင်တင်စင်ကမောင်ချင်းရဲ့ဒီမေတော့ကောင်းပါရှင်ဒီကောင်းလားချက်တော့မလို့တော့မလဲတဲ့ကိုဘိုးသားကိုပြောလိုက်အောင်ကိုသားအောက်ကပင်ထောက်ထားတာလေးရှိပါတယ်အောက်မှာပင်ထောက်ထားတဲ့စိုင်းလို့ဆိုပြီးတော့မှအောက်မှာနှိမ့်လိုက်လို့ရှိရင်ဟိုအောက်တစ်ခါတည်းတန်းရောက်သွားလိမ့်မယ်မက်ဆေ့ချာနဲ့တန်းရောက်သွားလိမ့်မယ်ရှင်မက်ဆေ့ချာနဲ့တန်းရောက်သွားလိမ့်မယ်ရှင်ကဲဒီဟာလေးကကုတ်နံပါတ် F အဝါကုတ်နံပါတ် F အဝါထိုင်းအောင်ပို့လားထိုင်းအောင်ပို့သေးဘူးဒါလေးကကုတ်နံပါတ် F အဝါကုတ်နံပါတ် F အဝါကုတ်နံပါတ် F အစဒီဟာတွေဘယ်လိုနာမည်ပေးရမလဲဟမ်ကုတ်နံပါတ် F 1 1 2 3လို့ပဲပြောလေကုတ်နံပါတ် F 2အဟုတ်တယ်လေ F 1 F 2 F 3လို့ပြောကုတ်နံပါတ် F 1ကုတ်နံပါတ် F 1ကုတ်နံပါတ် F 2ကုတ်နံပါတ် F 2ကုတ်နံပါတ် F 3တော့အယောင်လေးတွေကလေခရင်လေးတွေကလည်းမတိမ်မရိမ့်လေးဖြစ်နေရောလေကုတ်နံပါတ် F 2ကုတ်နံပါတ် F ရဲ့2ကုတ်နံပါတ် F ရဲ့3ကုန်းနံပါတ် F3 ဘယ်သူလဲမေးလာဘာလဲကုန်းနံပါတ် F3 US ပို့လားတဲ့အဲ့ဒါ US တော့မပို့သေးပါဘူးရှင်လောလောဆယ်တော့ကုန်းနံပါတ် F နံပါတ်4ကုန်းနံပါတ် F4 ကုန်းနံပါတ် F4 ခါပေါက်တက်တော့မခါက34ဖြစ်နေအောင်ဝတ်လို့ရလားဒါခါဘယ်လောက်လဲ36ရတယ်အော်ခါ36ထိရတယ်ဒါလေးရလေခါ36ထိရတယ်ရှင်ဒီမှာပါခါ36ထိရပါတယ်ခါ36ထိရပါတယ်ရှင်ကုန်းနံပါတ် F1 ခုနတော့ဒါလေးက2ဒါလေးက3ရွှေစင်မေ3လေးယူမှာနော်သမီး F3 ယူမယ်ရွှေစင်လေးအရင်မှတည်းနော်ဒါလေးက2,200ကုန်းနံပါတ် F1 ဒီစပါနဲ့က F1 2 F2 ဒါလေးက F4ဒီဇမန်နဲ့ F1 ယူအဝါတဲ့။အော်โอเคဒီဇမန်နဲ့မျက်နှာဝတ်ထားတဲ့ဟာလေးเนาะအဝါလေးရပါမယ်ရှင်။ပြီးလို့ရှိရင်တော့ဒါလေးဝတ်ထားလိုက်တော့မယ်။2နဲ့4နဲ့6 2နဲ့ကုတ်နံပါတ် F2 အယောင်လေးတွေမတိမ်မြဲလေးဖြစ်နေတော့เนาะဒါလေးကကုတ်နံပါတ် F2 ဒါလေးကကုတ်နံပါတ် F4
F2 နဲ့ F4 နဲ့ကျန်ပါမယ်နှစ်ထည့်ကျန်ပါမယ် F2 နဲ့ F4 နဲ့ကျန်ပါမယ်အရင်ကိုပါမယ်เนาะ E နေရာပဲ A B C D E F ရဲ့ F ဘွန်းတွန်းတွန်းစကားရတယ် F2 နဲ့ F4မမမအော်လေဘာတော့ရောင်းဝယ်တဲ့ပစ္စည်းတွေခုနကမပို့ပေးသေးဘူးတော့တဲ့မမဘယ်တော့ဝယ်ထားလဲသူတို့တွေလေဖုန်းဆက်ကြည့်ပါလားမမသူတို့ကအဲ့လိုမျိုးကျန်ခဲလို့နာမည်လေးကျန်ပို့ဖို့ကျန်ခဲလို့ဖြစ်မယ်ထင်တယ်နော်မမတချို့ကလည်းမဖြစ်နိုင်ဘူးပစ္စည်းပတ်ဆက်ပေးပြီးတာနဲ့ချက်ချင်းပို့ဟုတ်တယ်ငွေလုံးဝမြင်တဲ့ပစ္စည်းပို့ပေးရဆိုတော့လေသူတို့တစ်ချက်လောက်ဟိုလှုပ်ပေးပါအောင်နော်တဲစုကလေ F4 တဲ့ F4 ကဒါလေး F4 ကဒါလေးရမ်းလာတယ်ဩဩတဲစုအမောအာ F4 ယူတယ်မမအမောအောင်မရလိုက်ဘူးရှင်တက်စုလေးရလိုက်ပါတယ်ဒါလေးက F2 လေးပဲကျမဒီခရင်လေးလည်းလှရရှင်ဒီခရင်လေးကြိုက်ဘူးလားယင်ဒါလေးကလေ F3 ပဲကျန်တော့ရရှင်အမောက F2 လာတာ F2 လေးပဲကျန်တော့ရရှင် F2 လေးပဲကျန်တော့ရရှင်ကောင်းနံပါတ် F2 လေးပဲကျန်တော့ရရှင်ဒီဟာလေးပါမျက်နှာမထားတဲ့ဒီဇိုင်းလေး तू ကစကက်ကဒီလိုမျိုးအောက်ကအခင်တစ်ထပ်ပါမယ်ဒီလိုမျိုးအလဲကတော့ထပ်ပါမယ်ပြီးအပြင်ကဒီလိုတစ်ထက်နဲ့ဒီလိုနှစ်ထက်အခွဲဒီဇိုင်းလေးပေါ့နော်ဒီလိုနှစ်ထက်အခွဲဒီဇိုင်းလေးပါဒီဟာလေးတစ်ထည့်ပဲကျန်တော့မယ်ဒါလေးလည်းတကယ်တော့အရန်လာရတော့ပြင်ပါဆိုလို့ရှိရင်လေဟုတ်ငွေကကျိုးပဲပြီးပြီမမမောင်ရေဟိုဟာလေကျွန်တော်လည်းတစ်ချက်လောက်တော့မေးကြည့်လိုက်ပါမယ်ဒီကညီလေးညီမလေးနဲ့လည်းကျွန်တော်တွေ့ဖို့ရှိပါတယ်ကျွန်တော်ပြောပေးပါမယ်ခင်ဗျာနော်ဆက်ခရင်ရှော့လည်းအခုရိုက်ထားပဲနော်အမနော်စိတ်ချပါအမတခုခုအကြောင်းအကြောင်းကြောင့်ကြံ့ကြံနေတာဖြစ်လိမ့်မယ်လို့တော့ကျွန်တော်ထင်ပါတယ်ခင်ဗျဟုတ်တချက်ပြောပြီးနေလို့ဟိုစိတ်တော့မပူပါနဲ့ခင်ဗျငွေကြိုလွှဲပြီးတော့မှပစ္စည်းဆုံးရှုံးသွားမှငွေဆုံးရှုံးသွားမှတော့မပူပါနဲ့ကျွန်တော်ညီလေးတွေညီမလေးတွေတာဝန်ယူမှုအပြည့်နဲ့လုပ်ပေးတာဖြစ်တဲ့အတွက်ကြောင့်မလို့အမအစိတ်အေးထားပါခင်ဗျကျွန်တော်လည်းဒီအကြောင်းကိုပြောပြလိုက်ပါမယ်ခင်ဗျကျေးဇူးအများကြီးတင်ပါတယ်ဒီစင်မာနင်းက F1 နဲ့ဟုတ်ဟောတချက်တော့ချက်ပေါက်လေးလာပြီကျေးဇူးပြုပြီးတော့မှညီမကညောင်းနေဆိုတဲ့အကြောင်းကျွန်တော်အခုကြည်နေတဲ့ညီမတွေညီဟိုမောင်နှမတွေအားလုံးပဲခင်ဗျာကျေးဇူးပြုပြီးတော့မှအောက်မှာမျက်နှာပင်ထောက်ထားပေးတဲ့ style ရဲ့ messenger လေးတဲကိုကျေးဇူးပြုပြီးတော့မှလာခဲ့ပေးပါကျေးဇူးပြုပြီးတော့မှ style ရဲ့ messenger လေးတဲကိုကြွားခဲ့ပေးကြပါလို့ပြောပါရစေခင်ဗျာเนาะအောက်ကအဲ့ comment လေးကိုပင်ထောက်တဲ့ comment လေးကိုနှိပ်လိုက်ခဲ့တန်းပြီးတော့မှ style ရဲ့ messenger လေးတဲကိုရောက်သွားမယ်ငါပြောသေးဟိုအခွန်တော်အစားရတာတဲ့ပူလွယ်တယ်အဲ့ဒီမှာကျွန်တော်တို့ကဖုန်းနံပါတ်ကပို့ပေးရမယ့်လိပ်စာလေးရေပို့ပေးဒီကနေပြီးတော့မှ KB လွှဲရမယ့်နံပါတ်လေးပို့ပေးမယ်ကျွန်တော်တို့ကအာကျမတို့ကပြင်ဦးလွှဲရနေပြီးတော့မှရောင်းနေတာပါပြင်ဦးလွှဲရနေရောင်းနေတာဖြစ်တဲ့အတွက်ကြောင့်မလို့အကုန်လုံးကိုကျမတို့ကနေပြီးတော့မှ COD မပေးနိုင်ဘဲနဲ့ငွေကြိုလွှဲစနစ်နဲ့ရောင်းပေးတာပါလှနေပါလားကြော်ကြော်ကြီးတတိခက်ဆန်းမြစ်တာဝေးရမှာတတိခက်ဆန်းမြစ်နဲ့ဆိုရှယ်ရလိုက်မှာတတီနွယ်ရောင်းကောင်းပါစေကျေးဇူးအများကြီးတင်ပါတယ် F2 လေးကျန်တဲ့ဟာလေးတစ်ထည်လေးမြန်တို့တစ်ခါတည်းဝတ်ပြလိုက်တယ်နော်ဒီဟာလေးလေကုန်းနံပါတ် F2 2000နဲ့2000ပဲရှင်ရလေးတစ်ထည်ပဲကျန်တော့လို့ဒီတစ်ထည်လေးအပြက်လေးဖြတ်လိုက်ချင်လို့ပါရလေးတစ်ထည်ပဲကျန်တော့လို့ပါနှစ်ထက်အောက်ကအခင်တစ်ထက်ပါမယ်အလဲကတစ်ထက်ပါမယ်အပြင်အပေါ်ဆုံးကတစ်ထက်နဲ့အဲ့လိုမျိုးတစ်ထက်ဒီဇိုင်းလေးပေါ့နော်လုံးဝမပါပါဘူးဒီဟာလေးပါရှင်ကုန်းနံပါတ် F2 2800ပါก็แล้ว2000 2000บาแม่มุ่ออ๋อเนเน่ชิ้นเปียเลย Daily CEO ฟ้องสะไคนะมาติดติดลงมา Daily CEO ตะเกณฑ์นั้นจ้ะอาม่ากูไหนพ่ออาม่าสะอ่ะมาล้วยว้าได้ขาจ้ะ Daily CEO อาม่ากูไหนสะมาอเซมบีมาลูกดีแบกะลูกอ่ะสะไปโลไม่อยากอูลูกอะแม่มุ่ออ๋อแม่มุ่ออ๋อมุ่อ Daily CEO เลยอาม่ารูปแบกะสะไปแล้วปูเปียวไปด่าปูไปแล้วอเซมบีเลยป้อเนาะโหดีแบกแชร์เลยตรุสะอย่างเลยสะไปบาเลยมั้ยရှင်ตะคายจ้ะแล้วရှင်จ้ะอาม่ารู้สิอูสะได้เฉิงเนี่ยตรุပြောတဲ့ချိန်နဲ့ကြလွဲနေတက်တဲ့ခါကြတော့ Daily CEO အမကိုနိုင်ဆက်မေးပြီးတော့မှအမကအဘယ်ချိန်လာမှလဲဘယ်လိုမျိုးပို့လို့ရတာလဲအမလိပ်စာနေရကိုတေချာလေးညွန်ပေးလို့ရှိရင်တော့ပို့ပြီးတော့မှဟို Daily ကပို့ရအဆင်ပြေတာပေါ့နော်အမအဲဒါဆိုသူအခုမျွန်တို့ဒီအင်ဂျီအက်တယ်ဆိုလို့ချင်းလဲဒီအင်ဂျီကိုမျွန်တို့ဆီကနေနံပါတ်လိပ်စာဖုန်းနံပါတ်အပြည့်စုံပေးပြီးပြီဆိုတော့ Daily ကိုအက်ပေးလိုက်တယ် Daily ကနေမှတစင်သူတို့ဟိုဘက်ကိုပို့တာပေါ့နော်အဲ့လိုမျိုးလေးမို့လို့ပါရှင်မျွန်တို့ကတချို့ဟာကြီးကြတော့ဟိုဘက်ကလိုက်ဟိုဟာလိုက်ပေးရဟာလေးလည်းရှိပေမဲ့လေတချို့ Deliver လေးကြမမတို့ကိုယ်တိုင်ဆက်ပြီးမေးပြရပို့ပြီးတော့မှအဆင်ပြေတာပေါ့နော်ဟိုတစင်ချင်းပြန်ဖြစ်နေမှာပေါ့တကယ်လို့သား Daily နဲ့တိုင်းရိုက်ပြောလိုက်တာဟာကြတစင်မခံတော့ဘူးပေါ့နော်တယ်လီနဲ့အားပြီးတော့တစင်မခံတော့ဘူးမျက်နှာတော့လည်းအခုအင်ဂျီပို့လိုက်တယ်တကယ်လို့အမကမျက်နှာအင်ဂျီမပို့ရသေးဘူးလာပြီးတော့ရှင်မျက်နှာလာပြောရင်မျက်နှာကတခါဒယ်လီကိုပြန်ပေးဒယ်လီကတခါမျက်နှာပြောမျက်နှာကနေအမကိုတစင်ပြန်ပြောအဲ့လိုမျိုးအစင်ဖြစ်သွားတာမို့လို့လေမမပြောရတာပဲခေါ့ပါတယ်အဲ့လိုဟိုမျက်နှာလိုက်လို့အားပေးရတယ်ကျေးဇူးပါမျက်နှာလိုက်မို့လို့အားပေးရတယ်ကျေးဇူးအများကြီးတင်ပါတယ်မမ
့နော်လည်းမလို့အားပေးရလဲကျေးဇူးများကြီးတင်ပါတယ်သူတို့လည်းတစ်ချက်တော့နဲ့တို့ပြန်ပြောပေးမယ်နော်မမလည်းတကယ်လို့ဒယ်လီဖုန်းနဲ့ပဲလေးတည်ရဆိုလို့ရှင်နဲ့ဒယ်လီလေးဖုန်းဆက်ပြီးမမစီဘယ်တော့လောက်ရောက်နိုင်လဲဆိုတာလေးဟိုဆိုင်ဘက်ကနေပြီးတော့မှကိုပို့နေကြဟိုဟာဖြစ်တဲ့ခါကျဒယ်လီတမောက်သွားပြီးဟန်နေတို့ဘယ်တော့ရောက်မလဲလို့သွားမြင်တဲ့ဆိုင်ဟန် customer လုံးနေပြီနင်တို့ပို့ပြုံးတော့လို့ပြောရတဲ့ခါကျလဲပို့ပြီးတော့ပြောလို့ကောင်းတာပေါ့မမရဲ့သူတို့လည်းဆက်ခိုင်းပေးမယ်မမလည်းတစ်ချက်တော့တေချာအောင်ဆက်ပေးပါအောင်နော်မမနော်ကျေးဇူးတင်ပါတယ်ရှင်တင်စာငွေလွှဲဝင်လားစစ်ပေးတဲ့ဝင်ပါရဲ့ရှင်။အော်သင်္စာကြီးတခါတည်းငွေလို့ပေးရကျေးဇူးအများကြီးတင်ပါရဲ့ရှင်။ကျေးဇူးအများကြီးတင်ပါရဲ့ရှင်။အော် UAB ပေးလေးနဲ့တွေ့ပေးတာပါတဲ့ကျေးဇူးအများကြီးတင်ပါရဲ့ရှင်။ F2U သွားရလာတာလေ။အော် okay ကိုကျော်လာ။မဆန်းဆန်းကြီးကုံမီကုံမီခမခမဆဲခံချင်းကြီးနေပြီနဲ့တူတယ်။နင်းနင်းအဲအိုက်တော့မမကျော်ခေါင်းမဲဝှစ်ချင်တယ်ဝဲပါဘလောက်လဲ2900ငါးလား။19,500လာတယ်ကိုကျော်ကြီးတဲ့မောင်မဟိတိယဂျေဇုပါရှင်ဂျေဇုတမရှင်ဂျေဇုတမရှင်ဂျေဇုတမရှင်ဂျေဇုစိုက်ကပဲစိုက်ပြီလေစိုက်ကတလောက်လောက်လေးပါဝဲမမချီဆာဝါရှောင်းအိုးရှင်ရှောင်းအိုးရှောင်းအိုးရှင်ဘယ်လိုရုံးနာမည်啊နီလာမမနီလာခင်ကမမမမအောင် reply ပြန်ပါတယ်ဖတ်ပြမယ်နော် daily ပြန်ဆက်ပေးမှာတဲ့လာပို့တာတဲ့တခါတလေကြာရင်တို့လာပို့တဲ့အချိန်မှာဖုန်းမကင်ရင်ပြန်ဆက်မှလာပို့ပေးတယ်အမားတဲ့ညီမလည်းမကင်လိုက်လို့အဲ့လိုဖြစ်ဘူးတဲ့ဟုတ်ပါတယ်ကျွန်တော်တို့ကအင်ကြီးပို့လိုက်တဲ့ခါကြာရင်တော့ daily ရပဲအရေးကြီးတော့တာပေါ့နော် daily တွေကအဲ့လိုမျိုးဟိုပို့တဲ့ခါကြာရင်ကျွန်တော်တို့ကနေပြီးတော့မှ daily ကိုဆက်ထားတယ်အဲ့ daily ရဲ့ဖုန်းနံပါတ်ကိုအဲဝယ်တဲ့သူကဆက်လိုက်ပြီးတိုင်းရိုက်ချိန်ပြီးယူလိုက်တာဒါလည်းအဆင်ပြေဆုံးပါအဲစိတ်ထဲမှာလည်းတမျိုးမထင်ပါနဲ့ခင်ဗျာဒါတွေကဒီလိုပဲလုံးမအဆင်ပြေမှာမလို့ပါဒါတွေကအဲစိတ်မရှိတာလည်းမဟုတ်ဘူးရိုင်းဆိုင်တာလည်းမဟုတ်ဘူးဒါအလုပ်ဖြစ်အောင်လို့ဒီလိုနီးနေပဲလောက်ရတာဖြစ်တဲ့အတွက်ကြောင့်မလို့စိတ်ထဲမှာတမျိုးမထင်ပါနဲ့လို့ကျွန်တော်မြေတားရက်ခံပြရစေအဲကျွန်တော်နဲ့အဲကျွန်တော်တို့ဆိုင်ရနေဝယ်ရင်လည်းဒီလိုပဲလောက်ရတာဖြစ်ပါတယ်ခင်ဗျာအားလုံးကျေးဇူးအများကြီးတင်ပါတယ်နောက်ကထဲလေးပြပေးပါလားတဲ့ခုနမမီလိုက်လို့တဲ့ကုန်ပြပေးပါမယ်နှွေးချစ်ချစ်ဟိုးဖြူမရတော့ကိုကျော်ဝတ်တာပဲယူရတော့မလားတဲ့ကျိုင်းတာယူစင်ဒရယ်လာကဝင်လေယူကိုကျော်မျက်နှာထပ်ပို့လာတယ်မျက်နှာမမြင်ပါစေနဲ့ဆန္ဒချုံမှုโอ้ my god မိုင်းလိုက်လားဘောကြီးဘောကြီးမင်္ဂလာပါကိုတက်ဟုတ်ကလားဘောဘူးဩနာမည်ကဘောကြီးကဲကိုကျော်တကယ်ကြီးတော့လည်းနှောက်ပြီးတော့လို့ဘောကြီးဆိုပြီးခေါ်တဲ့တကယ်ကြီးတယောက်ရှိရဲ့အဲ့ဒါတော့မေးထားလိုက်တာကဲဒီကွာရင်မလောက်ထိရမယ်38ရင်38ခါ34ထိရမယ်ရင်38ခါ34ထိရပါမယ်ရှင်ဇာကံဝင်လေးပါအရန်ကိုလှတယ်ရှေ့ခွဲလေးနဲ့အရောင်လေးလည်းအရန်ပူဆန်တော့ဘလောက်လဲကုန်းတော့ဘလောက်လဲအော်ကုန်းတယ်ဘာလဲဈေး28,000 28,000 ပါ28,000ပါရှင်ကုန်းတယ်ဘဂျီပါကုန်းတယ်ဘဂျီဇာကံဝင်တစ်ထည်ကို28,000ခဲရအောင်အတော့ခရတော့ရှေ့ခွဲလေးခဲရအောင်အနီးကလေးလာပြမယ်ကျဲသေးရအဲ့လိုမျိုးသုံးလုံးချားနှလုံးချားလေးနဲ့ဟိုအောက်ထိပါတယ်မြင်လားမြင်ဘဲနေလားမသိဘူးရလိုက်ပါဘဲဟိုမိုက်တယ်မိုက်တယ်အေးပြောဒီလိုလေးကုန်းနယ်ပဲခဲရအောင်အော်ကုန်းနယ်ခဲရအောင်ကုန်းနယ်ပဲကြီးခဲရအောင်ကုန်းနယ်ပဲကြီးခဲရအောင်2,800ရွှေသီးရှင်နေလားရွှေသီးရယူစမ်းပါဟဲ့ကုန်းနယ်ပဲကြီးခဲရအောင်ကုန်းနယ်ပဲကြီးအဝါရောင်ဟာလေးဆိုခုနောက်ပိုင်းမင်္ဂလာဆောင်လေးလာတော့မယ်မင်္ဂလာဆောင်ပွဲတက်လေးလည်းဝတ်လို့လှရနော်ကုန်းနယ်ပဲကြီး28ယူခဲတဲ့28ယူခဲတော့မင်းမျက်မျက်ခိုင်ဒီဟာလေးလေးခဲအောင်လေမမျက်မျက်ခိုင်ဂျေစုတင်ပါတယ်ရှင်မမျက်မျက်ခိုင်28ခဲလေးရပါမယ်ဒီဟာလေးကဲ28,000ကုန်းနယ်ပဲကြီး28,000အဝါရောင်ကုန်းနယ်ပဲကြီး28,000အဖြူရောင်ဖြောင်းလေးလည်းလှရတယ်ဖြောင်းလေးလည်းရှင်ဖွေးတဲ့နေရောဇာကောင်ဝင်လေးဒီမှာအိမ်မအရန်ဆန်တော့လို့ရဲရွှေသီးကကြီးနေတာပါလားဒီမှာကုန်းနယ်ပဲကြီးအဖြူရောင်အနီအောင်ယူလေးအဲဆိုဒီမှာကုန်းနယ်ပဲကြီးကုန်းနယ်ပဲကြီးအနီအောင်
မမြတ်နော်မမြတ်နော်ဆိုင်မှာရှိရဟာအကုန်လုံးလိုက်တယ်ဆိုရင်ယူရတော့လို့ငါးဒီမှာတစ်ခါခါရှိရတယ်3သိန်းတို့ဘာတို့အဲ့လိုမျိုးရှင်းอ่ะကိုယ်ဆိုင်ကခံဝင်ကိုယ့်ကို3သိန်းမလောက်ပြန်ဝယ်စဉ်းစားလာကြည့်လိုက်တော့လုံးဝမယူတော့ဘူးဟေ့ဆိုပြီးဟိုတနေ့တော့သတိရှင်းတာမှုရှင်းလိုက်ရတယ်ကျမရှိတိုင်းတော့မယူပဲရှိမလားလို့စမြင်တော့လေတောင်းဝမယူစရာလားကိုယ့်ဟာကိုယ်ဝယ်ချင်လို့ကိုယ့်ကိုယ်ဝတ်ချင်လို့ဆိုင်ဖွင့်တာอ่ะကဲအဲ့တော့ကုန်းနယ်ဘက်ကြီးကုန်းနယ်ဘက်ကြီးခဲအောင်တော့ထွက်သွားပြီကုန်းနယ်ဘက်ကြီး 28,000 အနီရောင် 28,000 အနီရောင် 28,000 အဖြူရောင်28,000 အဖြူရောင်ကုန်းနယ်ဘက်ကြီး 28,000 အဖြူရောင်ကုန်းနယ်ဘက်ကြီး 28,000 အဝါရောင်ကုန်းနယ်ဘက်ကြီး 28,000 အဝါရောင်လိုလေးပါလိုလေးရှိပါရဲ့ရှင်ခုနကဟိုညီမလေးနောက်ကဟာလေးပြခါလို့အဲ့ဒါလေးလည်းပြပေးမယ်နော်အဲ့ဒါလေးလည်းပြပေးပါမယ်ရှင်ဒီဟာလေးတော့ချွတ်ပေးလိုက်မယ်ကျန်တဲ့ဟိုဟာလေးအသေးလေးမလို့ရအောင်လို့ပြင်အဝါရောင်ပြရမလားမသိဘူးနော်မဟုတ်ဟိုဟာဖြစ်ရင်ဒီမှာနားလိုက်ပြီးတော့မှာပေးစင်အဲ့ဘာကြောင့်လဲဆိုတော့တစ်ခါရရှင်းပြလိုက်တယ်ကဲအဲ့ဆိုလို့ရှင်တော်မြတ်တို့ဒီ page လေးကလေစနေနုံရဲ့အရင် page ကအာဇူဇူက ban ထားတဲ့ခါကြတော့ ban တော့ဆိုတာစာပဲတင်လို့ရတယ်အာပုံတင်လို့မရဘူး live လွှင့်လို့မရဘူးဆိုတဲ့ခါကြမြတ်တို့ဒီ page အစ်တလေးကို run နေတာပေါ့နော်တခြားဆိုင်နေနဲ့ live လွှင့်တဲ့ခါကြအာသမီး page တင်လေးနဲ့လွှင့်မယ်နော်လို့တော့ပြောလို့မရဘူးပေါ့အဲ့တော့အခုဒီ page ကဟာလေးကိုပဲအာမြတ်တို့ဆိုင်ကနေလွှင့်တဲ့ခါကြဒီ page ကနေ live လေးလွှင့်တာဖြစ်ပါတယ်အခုအော်ခဏလေးမေးတန်းနာထွေးလို့တော့တစ်ချက်တော့သူ့ကိုပြလိုက်မယ်เนาะဒီခါလေးမေးတန်းနာကဘယ်နဲ့ပေါင်လဲမသိဘူးဘယ်နဲ့ပေါင်လဲမသိဘူးအရက်ဘယ်လောက်လဲမသိဘူးဒီလိုမျိုးသူကဒီလိုမျိုးဒီဇိုင်းလေးဒီလိုမျိုးဒီဇိုင်းလေးဒါပေမဲ့အသေးလေးအဆင်ပြေရဆိုလို့ရှိရင်တော့ကိုကျော်ရဲ့ကျော်ကျော် page ကနေအဲပြန်ဆွေးနွေးပါတော့ကျော်ကျော်ပလားတဲ့ကျော်တာပေါ့ဒီအရက်ဘယ်လောက်လဲမသိဘူးမြန်တော့အရက်5ပေ5ကိုရှင်မျက်စိအပေါ်လောက်ထိရောက်တယ်ရှင်အရက်5ပေ5ကို4 quarter မြန်တော့4 quarter ပေါ့နော်ကျွန်တော်ရက်9ပင်ငါကို4 quarter ပါရှင်ဟို web page ကနေပြီးတော့တွေ့ရင်တော့လူရပါเนาะဒီမှာတစ်ခါဖြစ်ဟုတ်တယ်ဟို web page ကကိုကျော် page ကနေတွေ့နေဆိုလို့ရှင်တော့လူရမှာဆိုတော့လေအဲဒီ web page ကနေပြီးတော့မှယူထားမယ်ဆိုတော့အဆင်ပြေတာပေါ့ဟုတ်ဟိုဒီညမလေးလေခုနတည်းမေးနေခါမေးတန်တာတွေ့လို့ဒီတစုံပြရပြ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 မြန်နိုးနဲ့စိုက်တူတယ်တဲ့အရက်9ပေတဲ့ငါအရက်က9ပေနှစ်ပေါင်ချိန်ကမြန်နိုးနဲ့တူတူပဲတဲ့145ပေါင်ရလားတဲ့ချစ်ကပေါင်ချိန်နဲ့စာရင်စိုက်38ခါ34ထိရတယ်ရင်စိုက်38ခါစိုက်34ထိရပါတယ်ခမရပေါင်ထက်စာရင်အရက်9ပေ9ပေါင်150ဆိုရင်တော့တော်တယ်ကွာ114ကိုထောပတ်စင်ဟဲ့ထောပတ်စင်ဆိုတော့ဘယ်ဟာကိုပြောရလဲအေးအေးဟုတ်တယ်ကျွန်တော်ခုကန်လိုက်တဲ့စင်ဟာကိုပြောတာယောယူသွားထောက်နာရငါရဲ့ချစ်ကရွှေသီးစီမယောယူသွားထောက်နာရကျမရဲ့ချစ်ကတူးစီမဒါဘယ်လောက်လဲဒါဘယ်လောက်လဲရေကွာကြည့်မယ်2000ခွဲဝမ်းဆက်ကို2000ခွဲဝမ်းဆက်ကို2000ခွဲပါချောကိုချောရေးတဲ့အပိတ်ဒီမှာကျေးဇူးအများကြီးတင်ပါတယ်2500မှာနှခါအောင်ပြပေးပါမျိုးတန်တာတွေဟုတ်ကဲ့ပါနှခါအောင်လေးကပူလာတယ်ဟမ်ပုံစံမတူဘူးတဲ့ပုံစံမတူဆိုဝစ်ပြမှာပဲခဏနေပါဟောအဲ့ဒါကြောင့်ပြဘူးဟိုတော့နှခါအောင်ဆိုတော့ပုံနှခါအောင်ပြပေးဆိုတော့ကယွေဒီမှာငှက်ခါရောင်ကပုံစံမတူတဲ့ဝက်ပြပါမှာခဏလေးစောက်ပြီနော်စိတ်တော့မရှိနဲ့ပေါင်150ဆိုတော့မရဘူးပိန်တဲ့သူတွေပဲရမယ်တင်မလောက်ရှိပဲရမှာလဲဒါဈေးဆိုလို့မရဘူး28 29 30ခါဆိုင်က28တင်ကလောက်လောက်336လောက်ရှိပဲရမယ်ကျွန်မ42တောင်ဖြစ်နေတဲ့ခါကျမရပါဘူးအင်းကြီးပဲရတယ်ကျွန်မကအဲ့တော့ပိန်တဲ့သူတွေပဲရမယ်ဝါတဲ့သူတွေမရပါဘူးပေါင်130လောက်ရှိပဲရမယ်လို့မျက်နှာထင်ပါတယ်ပေါင်130လောက်ရှိပဲဘို့လို့130 135လုံးချုံ140ကျွဲအဲ့ထက်ပိုရင်မရအောင်ပါဘူးလဲဆိုတော့ဒီမှာမျက်နှာရဲ့ဘေးကထွက်နေတဲ့ဟာကိုကြည့်လိုက်တော့ခါဆိုင်30နဲ့ခါဆိုင်30ခါဆိုင်28ရှိပဲရမယ်တင်36လောက်ရှိပဲရမယ်နင်တို့ကတင်ဆိုင်ကိုကြည့်နေကြတာမတိုင်းကြဘူးထွေးလေးမင်္ဂလာပါရှင်ကျွန်မဒီ page ကနေခဏလေးပဲလွှင့်တာဒီတစုံပြီးလို့ရှိရင်ကြော်ရေး page ပဲသွားတော့မယ်ဒီတစုံပြီးရင်ကြော်ရေး page ပဲသွားတော့မယ်ရှင်ကဲအဲ့တော့ခုနညီမလေးမင်းနေလို့နော်ခုနညီမလေးပေါင်းချင်းဘလောက်လဲတော့မသိဘူးမ
နင်တို့နဲ့အတူတူပဲဆိုရင်တော့မရပါဘူးဒီပေါင်းမီလေးဒီအင်းကြီးလေးတွေကခါ30တင်38ထိပဲအာငါပြောပါတယ်ငါရန်တော်နေပြီတင်38ထိပဲရမယ်ရှင်နော်ခါ28တင်38ထိပဲရပါမယ်ဒီ1ဆက်လေးကဘယ်လောက်လဲစီ3400ပါဝက်ဆက်ကို3400ပါဒီလိုလေးပါပေါင်130 135 140ထိပဲလုံးဝကြောင်ရမယ်ခါနဲ့တင်တဲ့အတိုင်းပြီးမှဝယ်ပေးပါနော်ခါနဲ့တင်တဲ့အတိုင်းပြီးမှဝယ်ပေးပါနော်ကဲအဲ့ဒီတော့မျက်နှာတို့ဒီနေ့ live လေးကိုဒီမျက်နှာ page live လေးကိုတော့ခဏလေးနားလိုက်ပါမယ်ကိုကျော်ရဲ့ page ကနေပြီးတော့မှပြန်လာခဲ့ပါမယ်ရှင်အားလုံးပဲကိုကျော် page လေးကိုဝင်ပြီးတော့ကြည့်ပြီးတော့အားပေးကြပါဦးကျေးဇူးများတင်ပါတယ်ဒီ live လေးကိုမျက်နှာတို့ဒီမှာပဲနားလိုက်ပါမယ်မျက်နှာတို့ဆိုင်အင်ဂျီlive လေးကိုကိုကျော်ပိတ်ကနေပြန်လာပါမယ်ရှင်တတာသရုပ်ပြအုပ်ခွက်တွေဖြစ်နေ